ဩဂတ်စတ23ရက်နေ့2024ခုနှစ်လူမျက်တွေညာခိုင်းမိုက်တင်ဆက်မှုများမှာကျေးဇူးပါတယ်ဗျာကျွန်တော်နေ့ကပဲပြောပါတယ်နော်စကိုင်းတိုင်းကိုကဲဝင်လာပါပြီစကွေတင်းနန်စကိုင်းတိုင်းနေမြန်မာပြည်ပြည်မအာနာဘဟုချက်ရှိရာအညာမြေထန်းတော်တွေမှာတော်လည်းတက်တွေနဲ့ဝေဝေးစီစီရှိနေပြီညီညွတ်ခဲ့ရင်မကြခင်မှာအနောက်မြောက်တိုင်းစစ်ဌာနချုပ်ကိုပြာချနိုင်တဲ့အခြေအနေဖြစ်လာပါလေဖြစ်ကိုဖြစ်လာမှာဖြစ်ပါတယ်အဲ့တော့မြင်းညာအထူးစစ်စင်ရေးဆိုတဲ့မြင်းညာတောက်တာနထိုးကြီးမလိုက်တကြောမှာလဲပြစ်ထန်တဲ့တိုက်ပွဲထိုးစစ်တော်လည်းတက်တွေမြန်မြန်ဆိုင်ဆိုင်ရှိနေတော့ဒီကနေ့အင်းတော့ပင်လေဘူးမှာလဲနောက်ဆုံးမိနစ်များအထိပြင်းထန်တဲ့ထိုးစစ်တွေရှိပါပြီထီကြရဲ့ညတောင်အေယော်ရီမြစ်ထီကြရဲ့တဖက်ကမ်းပေါ့ဗျာညတောင်ဆိုတဲ့ထီကြိုက်မြို့ကိုကာကင်းအကြီးမားဆုံးလုံခြုံရေးယူပြီးနေတဲ့တပ်စခန်းတွေကိုကဲဥဆောင်တဲ့စစ်ရည်သားတက်ဘူပေါင်းတက်တွေကတိုက်ခတ်တိမ်ပတ်လိုက်ပါပြီမြတ်တော်ဖြူဟာမြတ်တော်ဖြူဟာလို့တော့ခေါ်လို့ရတယ်မြတ်တော်စခန်းဟာဆိုရင်ခီးကြိုက်ကိုအကာအကွယ်ပေးထားတဲ့စခန်းကုန်းကြီးတစ်ခုဖြစ်ပြီးတော့အခိုင်အမာစခန်း450ခုနဲ့မြတ်တော်ရွာမှာခုခံကိုပြင်ဆင်ထားတာဖြစ်ပါဒါပေမဲ့ပြိုကျသွားခဲ့ရပြီလေမြတ်တော်ရရင်ခီးကြိုက်ရပြီဗောဗျာအင်းတော်အင်းတော့ပင်လေဘူးမှာဒီကနေ့ပြင်းထန်တဲ့တိုက်ပွဲတွေဒီနေ့နောက်ဆုံးမိနစ်တွေရှိနေပါတယ်။နဘာကိုရရင်တော့တည်တဲ့အတိုင်းပဲဗျာ။မြစ်ကြီးနာဆိုတဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကို KIA ကမကြခင်တိတ်ယူနိုင်ပါလိမ့်မယ်။ရှင်းမလို့ဒါတွေပဲလားလူမျက်ကြော်ရေးဆိုတော့ဒါတွေမကသေးဘူးဗျာ။ဒီကနေ့ခင်ဗျားတို့မျော်လင့်နေတဲ့အညာအမြီမှာမကွေးတိုင်းအညာအမြီမှာမြိုင်မြို့ဟာမကြခင်ရရှိပါတော့မယ်ရရှိသိမ့်ပိုက်နိုင်ခဲ့ပြီဖြစ်ပါတယ်မြို့သိမ့်တိုက်ပွဲလို့မကြညာသေးဟာမြို့ရင်းရှင်းလင်းမှုတွေလှုပ်ဆောင်နေတဲ့မကွေးတိုင်းမြိုင်ဆိုင်ဆိုင်တိုက်ပွဲဝင်ပြီးနောက်တိုက်ပွဲရှိမှအောင်ပွဲရှိတယ်ဆိုတဲ့စကားနဲ့မြိုင်မြို့ကိုတိမ့်ပိုက်ထိန်းချုပ်ထားနိုင်ပြီဆိုတဲ့အကြောင်းလဲထည့်သွင်းပြောကြပါရစေ။ခင်ဗျားတို့အများမျော်လင့်နေတဲ့စစ်တပ်ရဲ့အသေးနှလုံးဆိုတဲ့ပြင်ဦးလွင်ဝဝင်ကနေလက်နက်ကြီးတွေနဲ့လမ်းပစ်နေတဲ့အတန်ကြီးများအပြင်ဦးလွင်တစ်မျိုးလုံးအုံနိုင်ခြင်းနေရရှိပါတယ်။ပြောချင်စရာတက်ကြွစရာအောင်မြင်မှုအပြည့်ရမယ်ကျွန်တော်တို့တော်လန်ထိုးစစ်တိဒါထင်ရှားတဲ့တော်လန်ထိုးစစ်ကာလကိုရောက်ရှိနေပါပြီတော်လန်ထိုးစစ်ကာလကိုတောင်ကူကိုရှော့လိုက်ဒုံးနေတဲ့ပြင်ပြီးတောင်ကူလေတဲ့ဖယိုဖယဲဖြစ်နေတော့မင်းအောင်လိုက်တောင်ကူရောက်လာမင်းအောင်လိုက်တောင်ကူရောက်လာတဲ့အချိန်မှာဂျပုကအရက်တာပူပြီးညံရီမမီတာတိမ်မာကတော့တေအောင်ကြောက်တဲ့အတွက်တောင်ကူတစ်မျိုးလုံးလုံကျူကြီးတွေအထက်ထက်နေဂျမ်ဘာတွေတစ်မျိုးလုံးတက်ပြီးသူကြောက်နေချောင်းတတိုင်းပြည်လုံးတိအောင်ပြတ်သားလိုက်သေးတယ်ဗျမကြောက်လို့မရဘူးငါတို့မှပြောက်နေတယ်တော့ကျွန်တော်ဒီနေ့ Telegram မှာရေးဖြစ်ပါသေးတယ်တောင်ကူဂျပုရောက်တော့ကွာဒရုန်းမိုးတွေရွာချပြီးရှော့လိုက်ဒုံးတွေပြစ်သွင်းလိုက်လို့ရတော့တေကဲရောက်ပြီးအတက်ပါပြောက်ပဲတေကဲရောက်ပြီးအတက်ပါပြောက်သွားအောင်ွယ်ဆိုပြီးကျွန်တော်ရေးမိသေးတယ်ဗျဆိုတော့ပြောချင်တာကတစ်ဖက်မှာတော်လန်ထိုးစစ်ဆိုတဲ့ကျွန်တော်တို့တော်လန်ရေးထိုးစစ်ကြီးဟာမြိုင်မြိုင်ဆိုင်ဆိုင်ညီညီညွတ်ညွတ်နဲ့အဝေးတွေစင်နေပါပြီတော်လန်ပြည်သူတွေမျော်လင့်နေတဲ့စစ်တောင်းမြေဝန်းပါဒီတို့အမိုးတို့အတီးတို့အကြော့ဖို့ခွားတို့ရဲ့ထိုးစစ်
တော်လန်ထိုးစစ်ကိုလည်းယုံလင့်နေသလိုဖြစ်လာလို့လည်းရှိပါတယ်စစ်တောင်းမြေဝမ်းစစ်တောင်းမြေဝမ်းဒေတာအဲ့တော့ဟာချက်ညီဖို့တနေရာပဲလိုပါတယ်အဲ့ဒီစစ်တောင်းမြေဝမ်းကရင်မုံတနည်းသာဘကိုးတိုင်းကိုမပါဘူးလားကိုမြတ်ကျော်ဘကိုးတိုင်းဒီနေ့ပြည်နဲ့အောင်လန်ကြားကဝတ်ထီးကန်နဲ့ခုနှစ်မိုင်กว่าမှာတောင်းတက်ဖွဲ့ပြီဝင်ရောက်ဖိုးစစ်စင်မှုကြောင့်အရာရှိအရာခံနဲ့စစ်တီတော်တော်များများသူတို့မိမတွေမုံဆိုးမှဖြစ်ကြောင်းလဲလူကြီးမျိုးတို့ထံတရင်စကားပါပြစီဗျမြမပြည်တပြည်လုံးဒီလေခေါ်ပြီးတော်လန်ထိုးစစ်ဆင်မဲ့အချိန်ဟာမကြာမီကာလမှာရောက်ရှိလာနိုင်ပါတယ်။တပြည်လုံးရဲ့ nation wide operation ဆိုတဲ့နိုင်ငံလုံးဆိုင်ရာစစ်ဆင်ရေးရောက်ဖို့လက်ထွာပဲလိုပါတော့။ဆိုတော့ကျွန်တော်ညီညွတ်ကြရအောင်လေ။ကျွန်တော်ရံပြစ်မယ်ပြန်ချစ်မယ်။ဘုံရံသူကိုတိုက်တဲ့နေရာမှာတော့ထိတ်ကလေးတို့ညီကလေးပဲဆိုတာစစ်တပ်မင်းတက်လုံးမမေ့နဲ့မတို့နိုင်ငံကြီးတော်လည်းကြီးတက်လုံးကျွန်တော်တို့ကညင်းနေတယ်ခုန်နေတယ်ရံဖြစ်နေတာပဲဝေဖန်နေတယ်ပြောနေကြတယ်ဒါပေမဲ့ဘုံရန်သူဆိုတဲ့ဖက်စစ်တပ်ကိုတိုက်ပြီးဟဲ့ဆိုလို့ကတော့တတိုင်းပြည်လုံးဘယ်နေရာမှလက်မနေဘူးပစိုးခွင်းတိုင်းထမိန်ကရောင်းကြိုက်ထွက်လာမဲ့လူတွေကြီးပဲဟုတ်တယ်နာမလို့ဒီကနေ့ပြည်သူလူထုရဲ့ညီညွတ်မှုအားတစ်ခုပြည်သူလူထုညီညွတ်မှုကြောင့်မတရားမှုတစ်ခုကိုကျွန်တော်မြန်မာနိုင်ငံရဲ့အဓိကမြို့တော်ကြီးတစ်ခုဖြစ်တဲ့ရန်ကုန်မြို့မှာမတရားမှုတစ်ခုကိုပြည်သူလူထုရဲ့ညီညွတ်မှုကြောင့်လွတ်မြောက်သွားရတဲ့အခြေအနေတစ်ခုလေးတင်ပြချင်ပါတယ်ဒီလိုမတင်ပြခင်မှာစစ်ကောင်စီကပေါ်တာဆွဲလို့ပေါ်တင်ဆွဲလို့စစ်ကြုံဖြစ်တွတ်သွင်းနေရပါလေ။ဘယ်ကိုပြေးရမလဲ။လွမြောက်နေပြီကိုပြေးရမလား။ထိုင်းနိုင်ငံကိုပြေးရမလား။မလေးရှားကိုပြေးရမလား။ပြေးစရာမြေမရှိ။စားစရာဆံမရှိ။ကြော်စရာစီမရှိ။ဒီလိုအခြေအနေမျိုးမှာဂျာကုန်မျိုးအောက်ကြည့်မနိုင်ပါ။ရဲတဲ့ပြူစောထီးတွေကလူငယ်တယောက်ကိုပေါ်တာဆွဲဖို့ဝိုင်းဆွဲတဲ့အချိန်မှာလူငယ်ရဲ့လူငယ်ကအော်ဟစ်အကူကြီးတောင်းခဲ့ပါလေကျွန်တော်ပေါ်တာဆွဲနေတဲ့ကူကြပါဦးခမရာဆိုပြီးတော့အကူကြီးတောင်းတဲ့အချိန်မှာဘေးပတ်ဝန်းကျင်ကပြည်သူလူထုကဝိုင်းရံလာပြီးလူစုလူဝဲကြီးချက်ချင်းဖြစ်ပြီးကန့်ကွက်မှုတွေကြောင့်ပြူစုံထီးတွေရဲတွေဟာအဲ့လူငယ်လေးကိုပေါ်တာဆွဲခွင့်မရတော့ပဲထွက်ပြေးသွားရပါတမကြီးဒီဖြစ်ပျက်လေးကဘာမှမဟုတ်တယ်လို့ဒါပေမဲ့ပြည်သူလူထုတရားလုံးကိုစစ်ကြုံအဖြစ်သွတ်သွင်းနေတဲ့စစ်မှုထမ်းဥပဒေနဲ့စစ်ကြုံအဖြစ်သွတ်သွင်းပြီးပေါ်တာဆွဲနေတဲ့အခြေအနေကိုရင်ဆိုင်အန်တုနိုင်ဖို့နီလန်ကောင်တစ်ခုလို့ဖြတ်ခနဲလောကပါလာတရားကပြလိုက်ပါတယ်တတိမမူရင်ဂူတော်မမြင်ဘူးတတိတရားနဲ့တေချာစစ်စစ်ကြည့်ပါပေါ်တာဆွဲလို့ဟေးလို့အော်တဲ့အချိန်မှာပြည်သူလူထုကဝိုင်းပြီးတော့ဒါမလုံးနဲ့မတရားမလုံးနဲ့မတရားမလုံးနဲ့လို့ဟောရင်ညီညီညွတ်နဲ့အုံနဲ့ချင်းနဲ့ဆိုရင်ဒီကောင်းလေးဒီကောင်းလေးဒီလိုရဲရဲတင်းတင်းမလုံရဲတော့ဘူးဗျာအခုကပြည်သူလူထုကလည်းတွတ်တူဆွဲဆွဲမဆွဲဆွဲငါနဲ့မဆိုင်ဘူးငါကုတ်ကုတ်လေးလေးငါအလဲမရောက်သေးငါ့ကိုလှုပ်တာမှမဟုတ်တာဒီလိုဆိုရင်တော့ခမရာတို့အလှဲ့ကြနေလက်စင်းခံပြီးတော့မဟုတ်ဘူးကိုပတ်ဝင်းချင်းမှာဘယ်နိုင်ငံဘယ်ရက်ကွက်ဘယ်မြို့ရွာပြီးကိုပတ်ဝင်းချင်းမှာလူငယ်တယောက်ကိုမတရားလုပ်ပြီးပေါ်တာဆွဲတယ်ပြူစောတိတွေရဲတွေကဒီလိုလှုပ်လိုက်ပြည်သူလူထုကိုအကူအညီတောင်းလိုက်ပြည်သူလူထုကဝိုင်းအောင်ကန့်ကွက်လိုက်ရင်ကျောင်းဒီမတရားလုပ်လို့မရတော့ပါကျွန်တော်ဒီနေ့ရန်ကုန်အောက်ကြည့်နိုင်ကဖြစ်စဉ်လေးဟာကျွန်တော်တို့အတွက်အင်မတန်ညာလင်းပွင့်စေတဲ့ဖြစ်ရဖြစ်တယ်လို့ကျွန်တော်ပြည်သူလူထုကိုပြောကြားလိုပါတယ်ဗျာ
ရန်ကုန်မန္တလေးပတ်သိမ်ပဲခူးအစရှိတယ်နိုင်ငံတော်လုံးမှာရှိတယ်ပြည်သူလူထုကြီးခင်ဗျာဖက်စစ်တရဲ့မတရားတဲ့လုံရက်တွေမှန်သမျှဘူးနှီးစက်ရလက်လန်းပြီလောက်ကန့်ကွက်ရှုတ်ချစန့်ကျင်ကြပါဒါပေမဲ့စီတက်စီရတယ်ဆိုပျော်ပြီးခင်ဗျားတို့ကဟီလာလာလုပ်ပြီးပျော်ပြနေရင်တော့စက်ခံကြရုံပါပေါ့စီတက်စီနေရတယ်ကန့်ကွက်တယ်စီတက်စီရတော့လက်မခံဘူးငါတို့73စီရရှိရေးတော့အရေးတလောက်တော့ကိုလူမြောက်မှုတို့ရုံးကန်ကြရပါပေါ့ကိုခွေရွေးတဲ့ရုံးကန်ကြရပါပေါ့မိမလာဘူးမိနေပြတ်တယ်မိနေပြတ်နေတယ်ဒီမတို့ကဘလို့ချက်စားမှကျွန်တော်ဒီလိုလေးဆိုရင်တော့ဖြတ်မဲဆက်ဖြတ်အောင်ပါပေါ့ပြူပါမြောက်ကုံကမိမလာလို့ပေါ်တင်တက်ပြောတယ်ဖမ်းကဖမ်းကွာဒီလိုစိတ်မျိုးတွေနဲ့ညီညီညွတ်ညွတ်တုတ်ပြန်ကြရင်စစ်တပ်ချင်းရမတက်ကြောက်မယ်ဆိုတဲ့အကြောင်းကျွန်တော်တစ်ခါလေးပြောလို့ပါတယ်တော်လိုက်တက်တွေကိုမျှော်တယ်အကိုတို့ရင်မြန်မြန်လာပါတော့ရန်ကုန်သာတိမ့်ပါတော့မန္တလေးလာတိမ့်ပါတော့ပြင်ဦးလေးလာတိမ့်ပါသူတို့မှာတနက်ရှိတော့သူတို့ကိုပြောတယ်တနက်ရှိတဲ့လူကိုမိခိုရတဲ့အတွေးခေါ်ကိုခင်ဗျားတို့စဉ်းစားပါမင်းအောင်လိုက်တနက်ရှိတယ်သူ့ကိုကြောက်နေရတယ်အဲ့ဒီအကြောက်တရားကိုတော်လန်ဖို့တနက်ရှိတဲ့လူကိုထပ်မျောရတယ်ကျွန်တော်တို့ပြည်သူလူထုကြီးမှာခွန်အားတွေမရှိဘူးလားတကိုးစွမ်းအားတွေမရှိဘူးလားဒီတော်လန်ရေးဒီတနက်ကြိုင်နေတဲ့လူတွေကိုပြည်သူလူထုကပြည်သူလူထုရဲ့ထောက်ခံမှုနဲ့ယက်တည်နေတာအဲထောက်ခံနေတဲ့ပြည်သူလူထုသာတဏီတညွတ်တဲ့တပြိုင်တည်းမြို့ရွာအနက်မှာကန့်ကွက်ရှုံချဆန့်ကျင်တပိတ်မောက်ချီတက်သို့မဟုတ်နှီးပေါင်းစုံနဲ့ရင်ဆိုင်အတူကြရင်အဲ့တော်လိုင်းကြီးတက်ပြီခမရတို့အဲ့တော်လိုင်းကြီးတက်ပြီခမရတို့အနောက်ကိုဝုန်းနဲ့ရောက်လာလိမ့်မယ်လို့လေထပ်ပြီးတော့အတိပေးပါစေလူလူတိုက်ပွဲဆင်နွှဲကြလူလူတိုက်ပွဲဆင်နွှဲကြတပိမောက်ချီတက်မှလူလူတိုက်ပွဲမဟုတ်ဘူးလမ်းလျှောက်ဆန္ဒပြမှလူလူတိုက်ပွဲမဟုတ်ဘူးလူလူတိုက်ပွဲကိုနှီးပေါင်းစုံနဲ့ဆင်နွှဲလို့ရတာမဟုတ်ဘူးဘယ်လိုဆင်နွှဲရမလဲကိုမြတ်ကျော်ရေးဆိုရင်နောက်ဝီဒီယိုမှာကျွန်တော်ထပ်ပြောစောတာဟာပြည်သူလူထံညံအလင်းပွင့်စေမဲ့ရန်ကုန်ကြီးမနိုင်ကပြည်သူလူထုရဲ့ညီညွတ်မှုအောင်ပွဲလို့ကျွန်တော်ဂုံပြုလိုက်ပါစေအောက်ကြီးမနိုင်ကပြည်သူလူထုတွေအားလုံးကိုဂုံပြုသလိုအောက်ကြီးမနိုင်လို့အထက်ကြီးမနိုင်ကြီးမနိုင်တမျိုးလို့အလုံးကြောက်တရဗဘဲတဲ့လာတာလမ်းမတော်ပါကိနာဘဇွနောအရှင်းကုံမြောက်ကုံတောင်းကုံတကုံစိတ်ကန်မော်ဘီထောက်ချက်တိုက်ကြီးတန်ခရင်တုံးกว่าညနေပေါင်း40ကရမုံတိုက်တတိုင်းလုံးကတော်လည်းရင်းတွက်ညီညီညွတ်နဲ့ရွှေထွက်လာမဲ့လူတွေရှိနေတယ်ဆိုတာကြောက်ရုံချိပါတယ်မကြင်နဲ့ဒီလိုလူတွေရဲ့အန်တုအုံကြွမှုတွေနှီးပေါင်းစုံနဲ့အန်တုအုံကြွမှုတွေဖြစ်လာမယ်ဆိုတာယုံကြည်တယ်အခြေအနေကြီးကတုံးပုတ်နေပြီလေစီဒိုဆန်ဒိုဒုက္ခပေါင်းစုံနဲ့လူဖြစ်ရတာတော့လူလို့ကိုကုတ်ကူတတ်မှတ်ခံနေရတဲ့အခြေအနေကအခြေအနေနဲ့သိမလားတော်လည်းမဲ့ပုံကံမဲ့ဖက်စစ်တက်ကိုမင်းတို့လုံနေတာငါတို့လက်မခံဘူးပြောပြီးအသိခံမလားဒါမှမဟုတ်ညံရှိရှိနဲ့ညံကိုလွာသုံးပြီးစနစ်တကျရက်ကွက်မြို့ရွာအတွင်းနေမှာကိုတဲ့သဘောထားညီတဲ့တော်လန်သောညီကိုမောင်တပါးတွေစုစည်းထားပြီးအစင်သစ်ပင်ထားမလားပြင်ဆင်ထားကြပါတော့ပြင်ဆင်ထားကြပါတော့မြို့ပြနဲ့အဓိကမြို့ပြနဲ့ရန်ကုန်မန္တလေးအစရှိတဲ့မြို့ပြကလူကြီးတန်းနဲ့ချီရှိတဲ့မျိုးပြတွေဟာတော်လည်းအဆုံးဖြတ်နေရတယ်ဖြစ်လာပါလိမ့်မယ်။
တော်လည်းအဆုံးဖြတ်မျိုးပြတွေမှာပဲဖြစ်ပါလိမ့်မယ်။ဖစစ်တက်ဟာညဏ်ဤညဏ်ရဲ့မျိုးစုံတုံးပြီးစစ်တက်အာနာသိမ့်မှုအောင်မြင်ရေးအာနာလက်လို့ရရင်အတွက်ဒီနေ့အချိန်ထိကြာကံရက်တည်နေရရှိပါလိမ့်မယ်။အခုဆိုရင်တော်လည်းတက်တဲ့သောစစ်စင်မှုအရှိန်ကနေနောက်တစ်ဆင့်ညင်ရင်ဘာလို့ဖြစ်မဲ့တယ်လဲတော်လန်သောစစ်ဝင်ကြလို့လုံးပဲတော့တတိကကျွန်တော်တို့ကောခေါ်ခဲ့တော်လန်သောစစ်စင်ကြတော်လန်သောစစ်စင်ကြအဲ့တော့ကအခုခံစစ်ဆိုတဲ့အဟာလေးနဲ့သွားပြီးတော့ဒီတနစ်ကာလမှာတော်လန်သောစစ်စစ်တပ်ရှိတဲ့စခန်းတိုင်းစစ်တပ်နဲ့ပတ်သက်တဲ့တောင်းတိုင်းနေရာတိုင်းစစ်တပ်ရဲ့ဘျူဟာဌာနချုပ်တိုင်းစစ်တရဲ့စစ်တိုင်းဌာနချုပ်တွေ့ ठी ကျွန်တော်တို့ထိုးစစ်ဆင်နိုင်နေပြီနော်ထိုးစစ်ဆိုတာသွားတိုက်တာတက်တိုက်တာဖက်စစ်တနဲ့အရာကြီးရမယ်အချက်စစ်တွေဟာတချို့ဂမူးရှုတို့ဂရောင်ချောင်ကြဆင်ရှင်တို့တရားမရှိမိုက်တွင်းနေတဲ့ကောင်တွေကတော့သိရင်သိမသိရင်ဒီပေါ့တချို့ဉာဏ်ပညာရှိတိုင်းပြည်နဲ့လူတို့ရဲ့အခြေအနေကိုသိမင်းအောင်လည်းအာနာယူမှုကိုသိသွားတဲ့မင်းအောင်လည်းလောက်မှာအမှုထမ်းတဲ့စစ်တီတွေကတော့လာတိုက်တာနဲ့လက်နဲ့ချပါကိုရေးလို့ပြောတဲ့လူပေါ့ Telegram ပြရင် Telegram ပြရင်မင်းအောင်လည်းငိုချင်းချသွားလိမ့်မယ်မိတိလာဗျူဟာမြောက်ခဏလေးမိတိလာဝင်မိတိလာတက်နေလက်နဲ့ချမှာတန်းစီနေတော့ကျွန်တော်သိတယ်2020ရွေးကောက်ပွဲမှာတော့2015ရွေးကောက်ပွဲမှာတော့ကမော်ဘီ sorry မိတိလာမှာဘယ်သူနိုင်သွားလဲမိတိလာလူလူနဲ့မိတိလာတတ်နေမိသားစုကလူတွေကအမှန်တရားကိုသိမိတဲ့လူတွေအများကြီးရှိတယ်ဆိုတော့ကျွန်တော်သိတယ်ကျွန်တော်သိတယ်အဲ့တော့မိတိလာကိုအထူးပြုပြောနေတာမဟုတ်ဘူးမကြခင်မှာစကိုင်းတွင်ပြေရွှေဘူတွင်ပြေမိတိတာတွင်ပြေဆိုတဲ့လွင်ကျင်ကြီးသုံးခုကိုတိမ့်ပိုက်ဖို့မဟာပြော်မြောက်စစ်တီစတဲ့ဆင်နေပါပြီဆိုတဲ့ကြောင့်တရင်ကောင်းပါရင်ဒီလွင်ပြေသုံးခုရရင်ဗမာပြည်ကိုရဗမာပြည်ကိုရရင်တော်လိုင်းအောင်အဲ့တော့ကိုမြတ်တော်မင်းကအမြဲတမ်းတော်လိုင်းအောင်ပြီးတော့အောင်လန်လွင့်ပြီးတော့ပြောနေရလာလီကွာတိမ့်ပြပါလားတိမ့်ပြရရောက်မျိုး80ပြီတော့ညို80ပြည့်တော့မယ်တော့ဘာမပြေထပိုင်းတစ်ခုလုံးမင်းတို့ရောက်ရက်ခပ်ပြရာခတ်နေပြီမြင်ကြည့်နာတိုက်စစ်ဌာနကြောင့်ရှိတဲ့မြို့တွေထဲမှာကျိုင်းတုံတစ်ခုပသိမ်တစ်ခုအရှိတောင်တိုင်းမော်လမြိုင်တစ်ခုတနင်္သာရီကတစ်ခုဒီလောက်ကလွှဲရင်ကျန်တဲ့နေရာတွေခွဲနေရမရောက်တော့ရုံလာနော်အဲ့တော့ပြည်သူလူထုကြီးခင်ဗျာမင်းတို့ဒေါ်လာကြီးပဲရောက်နေပြီလေဆိုတော့မြို့ပေါင်း80သိန်းပြီပါပြီမန္တလေးကို white page ဆိုတာပါပြီမိတိလာဝင်ဖို့အစင်သစ်ဖြစ်နေပါပြီပြည်ဦးလေးကိုတိုက်နေပါပြီထုံးသစ်စင်ဖို့စနေပါပြီတမဆယ်တားလေးရောက်နေပြီဝက်ဝင်နားကိုရောက်လာမယ်ဘယ်ကဝင်မလဲဘလို့ဝင်မလဲဘလို့စစ်ကြောင်းနဲ့ဘလို့ white page ပြီးတော့နောက်နေ့တွေမှာပြည်ဦးလေးလက်လက်ချပါတယ်ဆိုတဲ့အတန်တွေဘလို့ကြားရမယ်စောင့်နေပါအင်းတော်မပူနဲ့ KIA ဥဆောင်တဲ့စစ်မဟာဗျူဟာနဲ့ထွက်လာတာဖြစ်ပါတယ်ဒီတဲ့ကျနာတိကျလုံးကြုံနဲ့ပေလဘူးအင်းတော်နဘာတိကျဒီကြောလုံးမှာမဝင်းတော့ကိုထက်ဆင်ဖို့တကောင်းမှာတကောင်းကိုရလာပြီးရဲ့တိကျိုက်ကထောက်လာပြီးတာဒီဘက်ကမြတောင်ကဝင်တယ်မြတောင်ကဝင်တဲ့အတွက်တိကျိုက်ကကြောက်လို့ကြာနေတယ်အဲ့ဒီမှာမှာအရေးကြီးဆုံးအဲ့ဒီတကြောရဲ့ပေလဘူးဝင်းတော့ကောလင်းအင်းတော်တိကျိုက်အစကြီးအဲ့ဒီတကြောရဲ့အဓိကဝင်းတူဆိုတဲ့နေရာကို white page ပို့လုပ်နေပါပြီ။ပြေးရဝင်းတူပါပေါ့။ဝင်းတူဆိုလို့သတိရလို့ပြောအောင်မယ်။ဝင်းတူပါကဖပလာဖာ။ဒီနေ့မနေ့ကအစမ်းလာပြပွဲဖြစ်တယ်လို့ဒီပင်းကိစ္စတပင်းစစ်ဆောင်နေမြေတွေမှာဒီပင်းတချို့လွတ်မြောက်ထားတဲ့နေရာတွေမှာပါဖာရဲ့ပလာဖာကျူးလွန်မှုတွေကိုကျွန်တော်ကိုလာပြီးပြောရတာရှိပါတယ်။ဒါကိုမနက်မြန်နေ့လေ12နာရီမှာကျွန်တော်တင်ပြမှာဖြစ်ပါတယ်။ရေရဆက်ဆက်တော်လည်းကိုဂုတ်ခွစီးပြီးတော်လည်းကို
ကောင်းပုံဖြတ်နေတဲ့ကောင်းတွေတော်လည်းကိုပုံရိပ်ပြတ်အောင်လုပ်နေတဲ့သူ့လူကိုပတ်သားလူလူလက်နက်ကြိုင်တော်လည်းရှင်တွဲပြီးလူလူကိုအကြမ်းဖတ်နေတဲ့အခြေအနေတွေကိုကျွန်တော်မျက်မှောက်နေ့နေ7နာရီမှာပြောမှာဖြစ်ပါတယ်နော်အဲ့တော့ဝိန်းတို့ကရောတပရင်းကရောပကပပလာပါပါပါများလာနာတော့ပါရှင်းတယ်ဒီနေ့ပကိုးတော့ပြည်နဲ့အောင်လံကြားကဝတိကနဲ့ခုနှစ်မိုင်กว่าပါပကိုးစစ်တိုင်းတစ်ခုစစစ်မြင်တာဖွင့်ပြီလို့ပြောမလားတောင်ကူကဟိုတနေ့ကကြိတ်လိုက်တာရှော့လိုက်တုံးနေမုတ်ဆိုးမနေတောင်ကူလေတက်တဲ့မုတ်ဆိုးမနေငိုချင်းချတဲ့တတော်တော်ညံနေတာပဲဗျအဲ့တော့မင်းတို့တော်လည်းရေပေရောက်လာပြီလဲဆိုရင်အခုတခါမန္တလေးကနေတဆင့်မန္တလေးရဲ့အပေါ်ပိုင်းတစ်ချမ်းလုံးကတဆင့်တောင်ဘူးပဲခူးတိုင်းကိုစဝေလာပြီးတော့စစ်တောင်းမြေဝမ်းမင်းအောင်လိုက်မင်းအောင်လိုက်ဒီတစ်ချိန်မှာမင်းတို့ဖတ်စစ်တက်ကိုငါတို့နိုင်အောင်မတိုက်နိုင်နောက်ဘယ်တော့ခါမှမနိုင်ဘူးဆိုတာသိရှိနားလည်ထားတဲ့အတွက်ငါတို့ကຫນွေဦးတော်လည်ရေးမှာဖတ်စစ်စစ်အာဏာရှင်စနစ်ကိုအမြင့်ပြတ်ချိန်မုံးဖို့ဆုံးဖြတ်ချက်ချပြီးခိုင်မာတဲ့တန်တိတ်ထန်တဲ့အောင်ဝေးရောက်အောင်မနိုင်နိုင်အောင်တိုက်မယ်ဆိုတဲ့အကြောင်းဒီဘွေးဟာသူတွေကိုရှင်ပွဲပဝါမကူရေမရှူစရန်မင်းတို့စွမ်းနိုင်လောက်ကြငါတို့ကလူမှုရဲ့တစ္ဆာတရားမေတ္တာတရားနဲ့လူမှုမေတ္တာနဲ့လုံလို့ချုပ်လို့လုံနေတဲ့တကူစွမ်းအားနဲ့ဖတ်စစ်တရဲ့အတဲနှလုံးကိုထိုးခွဲပြီးတော့ဖတ်စစ်စနစ်တစ်ခုလုံးပြာချမီရှုမွေပြပြီးမြမပြီးမှာနောက်ထပ်စစ်အာဏာရှင်နဲ့အာဏာရှင်မြည်သည့်စနစ်မှတရီတီဝင့်ပြုတ်မယ်မဟုတ်ဘူးဆိုတဲ့ခိုင်မာသောဆုံးဖြတ်ချက်တန်လိုက်ထန်နေဒီတော်လည်းရေကိုဆင်နွှဲနေတယ်ဆိုတဲ့အကြောင်းစစ်အာဏာရှင်နဲ့အပေါင်းပါတစုဒီနေရာကနေမတို့ပြည်သူလူထုကတိတိလင်းလင်းကြင်ညာလိုက်တဲ့အကြောင်းကြောက်ကြရင်အောင်ဝေးရခင်ဗျားတို့အိမ်ရှိကိုရောက်လာပါလိမ့်မယ်။အဲ့ဒီအချိန်ကျအစင်သစ်ဖြစ်အောင်ပြင်ဆင်ထားကြ။အောင်ဝေးကိုကြို့ဖို့တပြေပန်းတည်းနေမလုံလောက်ဘူး။ခင်ဗျားတို့ထမိန်ကောင်ကြိုက်သည်ကြိုက်ကြရလိမ့်မယ်လို့ပြောရင်ဒီညတော့ပြောပါပဲ။အားလုံးကိုကျေးဇူးတင်ပါတယ်။